မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်မိဘများစကားရသွားပါများခီးရောက်ဆိုတဲ့စကားကျွန်တော်တို့ပြောတာလားမသိဘူးเนาะဒီဘာပေါ်မှာကျွန်တော်တို့တော့ခီးသွားတယ်လို့ရှိမယ်လို့တော့မထင်ဘူးဆရာရယ်ခီးသွားတာများပဲမယ်ကိုယ့်ရဲ့လူရခီးကိုအောင်အောင်မြင်နဲ့ရောက်ဖို့လိုတယ်အကျိုးရှိဖို့လည်းလိုတယ်ခီးသွားတယ်ဆိုတာအပြော့သဘောနဲ့သွားတဲ့ခီးကိုယ့်ရဲ့ကိုကျိုးအတွက်လောဘဖတ်ပြီးသွားတဲ့ခီးအများအကျိုးအတွက်သွားတဲ့ခီးဆိုပြီးတော့ခီးသုံးခုရှိတယ်။ဒါပေမဲ့အဲ့ဒီခီးသုံးခုကတန်ဖိုးခြင်းတော့မတူဘူးပေါ့ကွာ။ဒါဆိုကျုပ်တို့ကလူတွေကိုကယ်တင်ဖို့အတွက်ခီးသွားနေတဲ့သူတွေဆိုတော့တနေရာရောက်လို့တစ်ထောင်နားပြီဆိုတာနဲ့ပြဿနာစာကူညီမှုအဆုံအမျိုးမျိုးပုံပုံကြုံတွေ့နေရပေမဲ့ကျုပ်တို့သွားနေတဲ့ခီးကပျော်မိတယ်ဆရာကြီး။ဆရာပြောတဲ့အတိုင်းဆိုရင်ခရီးသုံးခုထဲမှာကျုပ်တို့သွားနေတဲ့ခရီးကအမှုမျက်ဆုံးပဲနော်ဆရာ။အဲဒါကြောင့်ကျုပ်တို့သွားနေတဲ့ခရီးကိုကဘာတီနေသေးဆက်သွားကျင်သေးတယ်ဆရာရဲ့။အဲ့ဒီလိုခီးရှည်သွားဖို့ဆိုတာရုပ်ကိုမထိန်နိုင်ငူစီကိန်းနိုင်ရတယ်။ရုပ်ပုံတရံအမျိုးမျိုးပြောင်းနိုင်တဲ့တိတ်ထိအရှိမဟိတိတရီနဲ့ကြင့်ကြံရတယ်။အဲ့ဒီလိုကြင့်ကြံမှုတွေပြည်ကြီးခေါ်မဟာမြိုင်တောတွေကိုသွားရတယ်။အဲ့ဒါကြောင့်ဆရာကမဟာမြိုင်တောတွေကိုခဏခဏသွားနေတာ။ဒါပေမဲ့တန်ဖိုးမဖြတ်နိုင်တဲ့ခီးဆိုတာဒုက္ခခတ်သိမ်းအေးငြိမ်းရအမှန်ဖြစ်တဲ့နိဗ္ဗာန်လမ်း။ငါတို့တွေအခုတရဝါးတွေအားလုံးကိုကယ်တင်နေတယ်ဆိုတာအဲ့ဒီမဟာအဓိပတိလမ်းမကြီးကိုရောက်ဖို့အတွက်လမ်းသွဲဖောက်နေတဲ့အဆင့်လောက်ပဲရှိပါသေးတယ်ကွာ။အပြောတော့သဘောပေါက်လားဟုတ်တယ်ပါတဘောပေါက်ပါဆရာကျုပ်ကဆရာနာမှာနေပြီးတော့ပညာစခန်းကိုတလန်းနေတဲ့သူဖြစ်နေတယ်ဆရာပြောရင်လည်းရှင်းပါတယ်ဆရာခိုင်းရင်လိုက်နာနိုင်ပါတယ်အခုကခီးတစ်ထောင်နားပြီဆိုတော့လက်ရှင်စောဆိုတဲ့ပုံကိုဘယ်လိုများတွေ့ပြီးဘယ်လိုဖြစ်ရှင်းပါလဲဆရာလက်ရှင်စောဆိုတဲ့နာမည်ကိုကြားကလေးကစိတ်ဝင်စားနေတာအမှန်ပဲဆရာအဲ့လက်ရှင်စောကအစွမ်းထက်တယ်ဆိုတော့လေဆရာပြောဘူးလို့ကျွန်တော်ကြားဖို့ပါတယ်ဟိုသူရဲ့အကြောင်းဆုံးသိအောင်ကျွန်တော်တို့သိခွင့်ရမယ်ဆိုရင်ကျွန်တော်တို့ပြောပြပါလားဆရာ။နတ်ရှင်စောရဲ့အကြောင်းကိုပြောရရင်တော့ပကံနေပြည်တော်ကြီးကိုရှင်အရဟံကြွချီတော်မူပြီးဗုဒ္ဓဘာသာထွန်းကားပြန့်ပွားအောင်လို့အထူးကြိုးစားနေတဲ့အချိန်ကနေစပြောရမှာ我先走比啊今天嘛幾收你的一一喵我就能帶開去奧明會了比啊အခုဒီမှာရှိနေတဲ့ဒဏ်ရာရအရေးကြီးတွေကိုဘယ်လိုများဆက်ပြီးတော့စီရင်ရပါမယ်ဗျာအမိန်တော်မူပါတိုက်ဝဲတိုက်တယ်ဆိုတာကိုယုံကြရတိုက်ဝဲတိုက်ချင်တယ်အဲ့နဲ့သူကတော့အောင်ဝဲခံရှုံးနေသူကသေဝဲပဲရှိဒီရေကိုစစ်စစ်မို့အတွက်ရှင်နှောင်းတော်ကိုပြင်ပြရအောင်အရေးကြီးတွေဘယ်မှမသွားလိမ့်ရရရနေတာမိန်တော်မြတ်အတိုင်းပါဗျာလဲရောက်နေတယ်ရေးကြီးတွေကလည်းသူတို့ယုံကြည်ရတော့တိုက်ပွဲဝင်နေတည်ဆုံသွားတာဆိုသူတို့တွေတည်ခြင်းကလည်းမြတ်တော်တည်ခြင်း
อารมณ์อะไรที่ดีกว่าพี่ตาสาเนี่ยตัวเองเราเนี่ยก็มันจะจะจบไปเลยมั้งไม่ต้องมีอะไรมาพี่มาแล้วว่าจะมุ่งเลยดีที่พ่อเราเยี่ยยี่ฮันนี่กูในนี่ลูกเอาไว้พี่ตาเชื่อสามเอ็ดได้ไว้เลยด้วยเอาไว้เลยเนี่ยผสมใส่ของลิ้นเนี่ยเจ้าเจ้าจนน้องยูก็ได้นิสัยยาสิ่งที่ทำไปพี่ต้องทำอะไรบ้างพี่ต้องทำอะไรบ้างพี่ก้าวเลยสิ่งนี้จ้ะก้าวเลยสิ่งนี้อาโก้เราตัวก้าวเราได้ไว้เนี่ยตีฮะจะตัวเราได้สิ่งนี้ยังไง ใช่งานตาลูกมาภาษาเปล่ามาภาษาเปล่ามาภาษาแต่เนี่ยจะมุ่งเส้นสู้ไอ้เชี่ยเมียนี่ไอ้ยาช่วยนั่นออกมาขณะขณะขอรอด้วยละภาษาจ้องทุ่งยาชีวาซะเปล่าโอ้เปล่าเนี่ยเราดูว่าจ้องทุ่งอ่ะขอรอทุ่งยาดีเปล่าจ้องทุ่งเอ็ดมุ่งเส้นสู้อ่ะไม่ซาเด็กที่ยี่ยี่แม่งเนี่ยเอาไปได้ในใจใจเอาเนี่ยด้วยยาช่วยนั่นออกยังเด็กคอยอยู่เปล่าอ่ะคุณเราสู้เราแล้วจะมีชีวิตหน้าบ่เปล่าจ้องทุ่งแต่มุ่งเส้นสู้เล
junggu apa macam, sian sini lah dia, tu tahu apa dia dia. Oh, sini dia, anak lah, siapa dia? Ah, cakap dia si mana aja, di lo tore lu, miao sa si mana tu, cakap ni ni lo terdarah dia. Sini dia, nanu lepas ni dah suruh, lihat ni macam, dia ni macam miao aku, cakap lo, air lu miao tak boleh siapa dia tu, naik dia macam ni dia tu musuh, cakap ni lo angkai pergi. Dilo saya dia biar ni lu le, puanai awi puanai nai ni lah hobi. Dia temu sen soya nama kongtri ni aro, cakdu ya suenai orang macau, tanya sen biar di bawah dia, puanai nai bawah dilo, cak sudang biar bawah dia. Dia awi ya cak awi mau bawah dia. Bagian biar bawah dah dah nai yang awi tong si bu tu le. Siapa nak nasi macam cara, nak nasi macam, nak lom depan nyau pi, cak ya sen ngah cuci luah, dia ini dia nyau ni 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 cima. Juga biaya kubi yang mungkin sembuh siapa ni? Siapa kau ngau tu biaya bangang bang suruh sekarang lu bo? Siapa suruh ngau tu biaya ni? Aku kan pilih ni ada bo biaya. Jodoh tangguh tu senjorari. Tu biaya ni, tu biaya biaya, tu biaya biaya, tu biaya tapi tak ni lor apa biaya? Dah jauh mule tu biaya kau ini siapa ngau tu biaya tu biaya tu ni sama. Jodoh tangguh ni senjorga tak uang ni ada dah lah bo biaya. Jodoh aja ni biaya. Ajaran ni buaya yang jual bobi, naya ni cuma, ada apa pilihan, jauh kau ni. Yebe, jalan apa? Naya tu apa pilihan? Tu apa sahaja ni apa pilihan? Tiada macam, ni biasa ni apa macam suruh tu, tu pilihan apa dia lor, tu ia itu ni lor, pasti naya orang ni sedih macam. Di lor ni. 新民社东山马技术个个一级流新人比较，大概两年那时候我要得钱嘛咯，那会他民社过来水利队伍多，阿弟他们落来的新米的话，都愿意当我要得卡，当我那卫生队的，阿弟你阿妈被水利队伍录起来。 Thank you.
Kau naik babi tiye, ha? Tahan ni ada tuh tiye lu kau ni jadi yang lo. Tiye lu kau macam apa? Ngalu lopi. Tiye lu orang jauh kau naik cincin babi gua. ผู้มีอายุจริงๆเราไม่กว่าเพียที่เบียร์จีโก้กันด้วยที่ท่าที่อีเซรีโดมีดเองเอ็มจะมาเลี้ยงเปลี่ยนเยาว์กว่าตัวเจ้าปิดตัวปิดหน้าชิมยาว่าเราอ้าวเว้ยที่นี่เจ้ามาเพียมาละบ้าเพียชิมเบียร์จีจะวิ่งอยู่โก้กันนี่แหละบูดาบาดาพี่ชิมเบียร์จีพงศ์กูอนุบาลเจ้าเย่ต่อมาเรื่องนักการเมืองเดียร์ปังโอ้กูยิ้มบูเจ้าเย่ แต่ดูปีดาเรียตราเรียทัดแต่มูเจ้าเอเจ้าเชิงโดดด้วยแต่มาห้องเย็นตาตาทุ่งอะไรล่ะด้วยอะไรเปล่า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 เป
ကူတို့တရားပွားများပြီးကူတို့ရေလုံးခဲ့ချိန်မှာအဖြစ်အမှောက်အနှောက်အယှက်ဆိုတာရှိတဲ့လေအဲ့ဒီလိုအဖြစ်အမှောက်မျိုးဝင်လာကြသေးလားဟဲ့မှန်တော့ပါဗျာရှင်မင်းတရားကြီးရဲ့စေနာအားဒါတရားကြောင့်သူပဲကိစ္စအဝဝတို့မှာအစီအပြေချုံးဝေစွာရှိကြောင်းပါဗျာမှန်တော့ပါဗျာနေတော်ကြီးတိထားကိုယ်ခွေတိနေရာမှာဆိုရင်ဖြစ်ထီးတင်ွေထာပနာပိတ်အောင်းနမိတ်ပေးုံလားကြံရှိပါတော့လေဗျာကျင်ညိုကူတို့ကြီးပါဦး
你要一样，你这边从那没米啊，米啊，搞嘛，都有几牛三百了。嘿，咱这农民呀，对呀，你这里有你爹的，这把你该直接不是单位委派的，在屋里先从事，我们对吧？啊，都没有没有没啥东西，哎，看那去了，骗，啊，小米没面的的，教养，可咋样弄你的了嘞？ 俺娘晓得，难了吧，皮啊！哦，丹木里那边，胡老老在皮啊，移民中嘛，没西北到娘嘞，以为的嘛咯，真的呀嘛，心里难叫嘛皮啊，难了吧，皮啊！就那牛，明天咱们要在这屋里呀，没收一批，就那牛里丹木里，先说啊，皮啊，西北到到嘞，回哪边的皮啊？哦，没的。 哎呀，我单位有排长嘛，多的多啊，你啊，喂！我的丹木啊嘞，哎呀，这这一点白一啊，一斤都没得。给，先生说，先生说，哎，王明明啊，皮啊，丹木嘞，先生，俺姑罗先生最近生毛病的，喂，哎，这丹木嘞，先生说，王明明啊，对对养下，俺姑罗现在也心毛嘛，阿姑切切，要抛给家嘿，来了吧，皮啊。 丹木那边啊，丹木那边，哟，丹木那边，丹木那边，哟，丹木那边，哇，丹木那边，丹木那边，都看我们过，俺这里来下吧，从这来下你呀的，俺这丹木那里白的呀，白当干，我养的慢慢的，啊，我搞油泵的嘛，爱偏下你呀的路，俺姑丹说路啊，我讲，你有一条路就帮我们了，哇。 我过年大牛哎，交对了，叫做丹木里，地道里问哪吒阿边，地道，对，八道米来八道里。啊，走。
မှာအပားတော်မြင်ငယ်ကျော်ဆိုငါတို့မရောက်ပဲရှိတာလေဘေးကတကောင်သားမျိုးရှိနေလို့တော့ဟာမလီနှုံပါပြီဟာပါပြီကိုရင်တာညိုရဲ့ဘာတို့ကြုတ်ပြောတဲ့အပားတော်မြဲဆိုတာတီရီအိုးပြောတာဗျတီရီအိုးဟုတ်စာဟာဟာငါတို့ဒုက္ခရောက်ပြီနဲ့ဒီပါတယ်ကွာကြောင့်ငါတို့တခင်လေးအကြောင်းမင်းလည်းသိသားပဲဟမ်ငါတို့တခင်လေးကလေတောက်ပြီဆိုရှာကြီးသိကိုအမေရိုက်တာနော်အသေးခံပြီးတော့တိုက်တယ်လို့ပေါက်ပြီဆိုလို့ရှိလို့ရှိရင်လဲကွယ်သွားအောင်တောက်တာသူလဲကွယ်နေတဲ့အချိန်နဲ့ကိုခုဘင်းဘင်းတရားကြီးကနေပြီးတော့ခေါ်တော်ဆင့်တဲ့အချိန်နဲ့ပေါက်ပြီးတိုက်ဆိုင်နေပြီအဲ့တော့ဘယ်လိုလုပ်ကြမှာတော့အမလီတွေးပြီးတော့ငါရင်လေးလိုက်တာအဲ့ဒါကြောင့်ပြောတာဗောကိုရင်တာညူရမသူရဲကောင်းကြီးငထွေယူကလည်းစိတ်ကခက်ဆက်ဆက်နဲ့တော်ကြကျုပ်တို့ဘောအပြစ်ပုံကြလာမှာဆိုတဲ့အတွက်ကျုပ်တို့မတွေ့တရအောင်ရှာမိတာရှာမှာဗောရာရာကိုတော်လေးတမူလေးဘီယာတမူလေးရှင်သောတမူလေးဘီယာကိုတော်လေးအာแกโจรตีเนี่ยไล่เพชรดิเปียกองไล่เตีว้ากองไล่เตีတမူလေးဖေဟာတမူလေးဖေဟာဟာဟာဘာပါကဲဟာတမူလေးမလီချီထားတဲ့အတိုင်းပါပဲလားဟဲ့ငါတို့တမူလေးကတော့ဒီသိရေးအချိန်တက်ပြီးတော့မတက်ကလဲနေရှာပြီးအထာကအကြောင်းမဟုတ်ဘူးဘယ်ကနေအစကြီးပြီးတော့ငါတို့ဘယ်လိုရှောက်ပြန်မှာတော့စဉ်းစားသမ်းပါဦးဩဒီအချိန်ရောက်မှာတော့အပစာမစဉ်းစားနေလို့မရတော့ဘူးလေဗျာဒီမှာရှောက်ဆရာရှိတာရှောက်ဘရင်ရှိတော်မောင်ရှောက်ဖို့ဟာလူရင်းပဲလေကိုရင်တာယူရဲ့ဟိုအဲ့ဒါဆိုလို့ရှိတယ်ဟိုအားခဲ့ပြီးတော့ရှောက်ရတာပါဗျာနော်ဟုတ်ကိုရင်လားဟုတ်တော့တော့နော်အဲ့လိုတော့မရောက်ဘူးတော့ကုအောင်တော့ဟိုကိုရင်တာယူမတော်ရဲ့လူပါဟာဒါနဲ့ငါရောက်လို့တာဘူးလေဗျာကြမ်းမူကြီးအခုနေလို့ကြမ်းပလားသူမှမူကြီးအိမ်ပေါ်နေတာလေဟိုဘူးကြောက်ပြီးတော့တန်နေခွေးနေတာသူကြောက်ကောက်ကောက်တက်တက်ဟဲ့တက်တော့ပါလေကွာဟမ်အဲ့သေးချင်းဆုံးနဲ့မသေးချင်းဘူးဆိုရင်ဒီနေရာနဲ့အများဆုံးထွက်သွားမသေးချင်းဘူးထွက်သွားမလားဟာဘာဟုတ်ဘူးလေထွက်လို့မရဘူးသွားတဲ့ဥပါဟောင်းခေါ်အောင်ပါလေအောင်ခေါ်တမလေးဗျာဟုတ်ဟုတ်ကျွန်တော်မျိုးတူပါဟိုတမူးလေးရဲ့ငယ်ကျွန်ကြီးတွေပါဗျာဟိုတမူးလေးရဲ့ငယ်ကျွန်တွေတာညိုနဲ့တာကိုပါဗျာဘယင်းတီဗီအိုင်ကအမိန်တော်နဲ့အခေါ်တော်လွတ်လိုက်လို့ပါဗျာဘယ်ဘယင်းတီဗီအိုင်လဲကွာဟာဟိုကလေကမငါဘဝမှာငါသာအရှင်ငါသာသခင်ဟောဘယ်သူမှလာပြီးအမိန်ပေးလို့မရဘူးနော်เอ้ยดีเนี่ยนี่อเมียต้องถั่วตาโนโมยินเนาะเตยินซูเนี่ยเตยทวาได้มั้ยถั่วตากูกวนตาโหกูปုံตาใจซูเนาะขัดนี่พี่โหดูสะลงจังมาโหตูขัดตาอะเยไม่จีวจုတ်โตบ่อเม็ดตอไม่ช่าไม่ผิดผิดเนี่ยทีเนี่ยขอทวามาบ่เพียที่บ่งโยอ๋อแกบ่ชูดอบ่เว้ยชี้แย่ปုံตาใจงารู้บ่ยอกๆเตยทวาจักมาซูกว่าเตยฮะเนาะผิดผิดทวาเนาะพี่เบลโคดอลีพี่อ่ะโคดอลีพี่ตาโคตาโคเลยตาตาญูตาตาโคเล่นมาเลยโคดอลีตาโคเนาะอลูจำบูชินซอนี่จ้ะอะเกโกตำมูลีพี่ดีท่าจังกว่าพี่ตำมูลีเสียยินဖြစ်တယ်ตุยเยกองกระทวยอยู่ป่ะพี่จำบูชินซอเตยตอกจูงมูอายุเดียวหลุไปนี่บาล่ะกว่าเอ้ยเนี่ยเลิกอยากจอก
ငါစိတ်ရငါထွေယူတဲ့မျက်နှာဘယ်မှသာမှမတူဖြစ်နေဟွန်းတင်မိုက်တယ်ငမိုက်သားပါလားဟွန်းတေးတောက်စားမှုမပြုတ်မီရောဖျားတဲကုသူပြုတ်တဲ့နေရာမှာထားပါတော့လေတေးတောက်စားပြီးတော့မယိုင်းကျင်တိုင်းမယိုင်းပြီးခွေးသက်ခင်းနေတာပဲဟွန်းတင်နဲ့ထိုက်တန်တဲ့အပြစ်ကိုတင်ခံရတော့မယ်မှန်လားပါဗျာဒီအချိန်ဟာဖျားတဲကျောင်းဆောက်ကုသူလန်ဖောက်နေတဲ့အချိန်ပါဗျာဒါတော့မှတမှုရှင်ဆော့ဟာတောင်ချိန်မှာသေမရှောင်နိုင်မဲ့မိုက်တွင်းနဲ့နေတာဟာမြင်တော်မူတဲ့အတိုင်းပါပဲဖေဟာမြင်တော်မူတဲ့အတိုင်းပါပဲဖေဟာမှန်တော့ပါဖေဟာမှားနေတာကတတ်မှုရှင်စောပါဖေဟာတောင်ဝင်ချိန်မှာသေကြီးအရှိန်တက်ပြီးသူပြုတ်ကျင်တိုင်းပြုတ်နေတာပါဖေဟာဒီအရာကိုဖြင့်နှောင်လာနှောက်သားအမှတ်မမှားရအောင်စံပြမောင်အဖြစ်မှန်ပါတမူးရှင်သောကိုကြည်လေသောအပြစ်ပေးသင့်ကြောင်းပါဗျာဒီကပညာရှိအမတ်နဲ့အမတ်မင်းတို့လျှောက်တင်တဲ့စကားကြုတ်ကြားသည်အမတန်မှသိမြတ်လှပါပြီလေမှန်ပါဗျာကျုပ်ကတော့နေပြည်တော်တွင်သာမကတိုင်းစွန်ပြည်ပြားအထိသာသနာအကျိုးသာသနာရောင်းဝါကိုထွန်းလင်းတောက်ပလာအောင်ဘုရားရေတဲကြောင်ဆောက်ကုသိုလ်တရားပွားများနိုင်အောင်လို့အကုန်လုံးဆောင်ရွက်နေတဲ့အချိန်မှာဒီငမိုက်သားမိမိုက်လာပါကလားဟင်ဟဲ့ဒီအာအမိန်တော်မမအမိန်တော်နာခံစီအားလုံးနာခံလေးပါဗျာတမူလေးရှင်သောအာဒီကနေ့တောင်းဆွဲနေကြတာနဲ့လီသိမ့်အငိမ့်စီရင်စေမတည်မြဲအချိုးချောင်းနဲ့အဆူကောင်းတွေနလီ